Hello, Green Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီတစ်ခေါက်ရတာဆန်းသူ Green Review အစီအစဉ်ကနေပြီးတော့ဒါ Green ပြည်သက်တွေကိုမျိုးပြရဲ့မွေးချက်မှုနဲ့ဝေရဒါလေကောင်းလေသန့်ရပြီးတော့တကယ်ကိုတဘာဝဆန်နဲ့ဒါတောအုပ်ငလေးတစ်ခုစီကိုခေါ်သွားချင်ပါရယ်ခင်ဗျာဆိုတော့အိုက်ဆိုင်တွေကတော့ဒါရန်ကုန်မြို့ဗဟိုလမ်းမကြီးပေါ်အလုံလမ်းနဲ့ရှင်စောပူလမ်းကြားအလုံမြို့နယ်မှာရှိတဲ့ Classic Garden Site လေးပဲဖြစ်ပါရယ်ခင်ဗျာဒီဆိုင်လေးကတခြား site နဲ့မတူဘဲနဲ့ဘယ်လိုမျိုးထူးခြားမှုတွေရှိမလဲဘယ်လိုမျိုးအစားအသောက်ကောင်းတွေကိုရမလဲဆိုတာကကျွန်တော်နဲ့အတူတူပဲလိုက်ပါကြည့်ရှုပေးပါအောင်ခင်ဗျပထမအဆုံးကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဒီဆိုင်လေးကဒါ Classic Garden ဆိုတဲ့အတိုင်းပဲကျန်ဦးနဲ့ဥယျံခြံကြီးရဲ့မှာဆိုတော့ကျွန်တော်တို့ဒါစိမ့်တဲ့အပင်လေးတွေနဲ့နောက်တစ်ခုကကြောက်တော့ဒါပရိသတ်တွေတကယ်ကိုဘယ်လိုပြောရမလဲအစီပြေစေမဲ့နေရာကတော့ကျွန်တော် Car Parking Space Area ကလည်းတကယ်ကိုကျန်ဦးနဲ့တက်ကြောက်မလို့ဒါ live တဲ့ customer တော့ကလည်းလုံအောင်ကိုစိတ်ပူကြမလို့ဆိုတော့တကယ်ကိုအစီပြေတယ်ခင်ဗျဆိုတော့ထပ်ပြီးတော့ဘယ်လိုမျိုးထူးခြားမှုတွေရှိလဲဆိုတော့ကျွန်တော်ထပ်ပြီးတော့လေ့လာမယ်အဲ့တော့လိုက်ကြည့်ပြီးရောဟုတ်ကျွန်တော်ဒီ site နဲ့ပထမဆုံးဝင်လိုက်တာနေဘောเนาะဒါကျွန်တော်စိတ်ခံစားချက်ကဘာဖြစ်သွားလဲဆိုတော့ချဲဝန်းနဲ့ခြံကြီးထဲမှာဘောเนาะဒါနေနေရတဲ့အခါမှာကျတော့တကယ်ကိုဥယျာဉ်လေးတွေကိုရောက်သွားသလိုမျိုး feeling ကိုတကယ်ခံစားရတယ်ခင်ဗျာဆိုတော့ဒီ site နေ့ကဒါမိသားစုနဲ့ပဲဖြစ်ဖြစ်ဒါတကယ်ချင်းအပေါင်းအသင်းနေနဲ့ဒါအေးအေးဆေးဆေးလာမယ်ဆိုလို့ရှင်လေလုံအောင်ကိုအဆင်ပြေရနောက်တစ်ခုကကျတော့ဒီမှာကဟိုချဲဝန်းနဲ့အနေထားနေဘောเนาะဒါ site ရဲ့အနေထားကလည်းကျွန်တော်ချဲဝန်းမယ်လို့ထင်တယ်ဆိုတော့ဒါချစ်သူနေပဲဒါထိတ်မလားဒါတကယ်ကိုဟို peace ဖြစ်ပြီးရောကိုတော်တော်relax လုပ်လို့ကောင်းတဲ့နေရာလေးပြဆိုတော့အထဲမှာကျွန်တော်ထပ်ပြီးတော့လေ့လာကြည့်မယ်ဟာဆိုင်ရဲ့ဒီအထဲကဒီ space ဆိုလို့ရှိရင်လည်းတော်တော်လေးကိုဒါကျယ်ဝန်းနေခင်ဗျဆိုတော့ကျွန်တော်တို့ဒါဟိုပုံမှန်ပေါ့နော်ဒါလာရောက်ပြီးတော့စားသုံးကြတာမဟုတ်ဘဲနဲ့ပေါ့နော်ဒီဦးရင်ထဲမှာခြံကကျယ်ရောက်တဲ့ကြောင့်မလို့ကျွန်တော်တို့ဒါ event လေးနောက်တစ်ခုကကျတော့ wedding လေး wedding plan တွေလုပ်ချင်တယ်ဆိုလို့ရှိရင်လည်းရတယ်နောက်တစ်ခုကကျတော့ဒါဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ဒါ birthday အတွက်ပြင်ဆင်ထားတဲ့ဟာတွေကိုကျွန်တော်တို့တွေ့နေရတယ်ခင်ဗျာဆိုတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ birthday party တွေပါဆိုလို့ရှိရင် design လေးကတကယ်ကိုစားပစ်ပေးတယ်ပေါ့နော်ဆိုတော့ပြောမယ်ဆိုရင် design မှာဆိုတော့လူဦးရေကကျွန်တော်တို့လာရောက်တဲ့ဒီ guest တွေကို maybe 200နေပြီ300လောက်ထိကိုပေါ့နော်ဒလုံးကိုဒါစားပစ်အပြည့်အဝပေးနိုင်တယ်ဆိုတော့တော်တော်လေးကိုအဆင်ပြေတယ်ခင်ဗျာဆိုတော့ဒါဟိုဟိုအပတ်စဉ်ကျွန်တော်တို့ဒါဗုဒ္ဓဘုရားနေပြီးတော့ဒါတနင်္ဂနွေနေ့အထိကိုပေါ့နော်ဟိုဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါ unblock user ban လေးရှိတယ်ဆိုဒါရောက်စားသုံးကြတဲ့ဒါ customer ကလည်းဒါအေးအေးဆေးဆေးလေးပေါ့နော်ဒါဟိုတချင်းလေးနားထောင်ပြီးတော့ဒါအရသာရှိရှိလေးအေးဆေးနေလို့ရတယ်ခင်ဗျဆိုတော့အရမ်းမိုက်တယ်ဆိုတော့နောက်ပြီးတော့ကျွန်တော်ဒီဆိုင်လေးမှာဘယ်လိုမျိုးထူးခြားချက်တွေရှိမလဲဆိုတာကိုထပ်ပြီးတော့လေ့လာကြည့်မှဖြစ်လို့ဆက်ပြီးကြည့်ရှုပေးပါဦးဝေါတကယ်ကိုနော်ဟို Classic Garden ဆိုတဲ့အတိုင်းပဲဒါကျယ်ဝန်းတဲ့ခြံအကျယ်ကြီးတဲ့ပါဒါစိမ့်ဆုပ်နေတဲ့အပင်လေးတွေနဲ့ဒါပန်းရောင်စင်တွေကလည်းတကယ်ကိုအယောင်တုံများစွာတကယ်ကိုကွန်မြူနီကတုံလှတယ်ခင်ဗျဆိုတော့ဒီ Garden ထဲမှာကကျွန်တော်တို့အပင်ဆိုလို့ရှိရင်မျိုးစုံကိုရှိရခင်ဗျာအဲ့တော့လာရောက်တဲ့ customer တွေကလည်းကိုနှစ်သက်တဲ့အပင်လေးတွေကိုဒါဟို plunge short မြန်မာမှာကျွန်တော်ဝင်ရောက်ပြီးတော့ကျွန်တော်အားပေးလို့ရတယ်ဆိုတော့အရန်ကိုမိုက်တယ်ခင်ဗျာဆိုတော့ဒီမှာကလေဟိုချစ်သူစုံတွဲတွေတော့ကလည်းတကယ်ကိုအဆင်ပြေတယ်ခင်ဗျာဒီနေရာကတကယ်ကိုတော့အေးဆေးငြိမ်သက်ပြီးတော့ဟို private ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီလမ်းလေးမှာဆိုလို့ရှိရင်ချစ်သူနှစ်ယောက်ဒါလေးတွဲပြီးတော့ဒါအနာဂတ်ကြောင့်လေးအေးဆေးဆွေးနွေးပြီးတော့လာလို့ရတယ်ပြီးတော့ကျွန်တော်တို့ဒါ pet lover အတွက်ကကြတော့လေကျွန်တော်တို့ကိုချစ်ရတဲ့ဒါ puppy လေးတွေကိုခေါ်လာပြီးတော့ဒီနေရာလေးမှာအေးအေးဆေးဆေးလေးကျွန်တော်တို့အချိန်ကုန်ဆုံးလို့ရတယ်ခင်ဗျနောက်တစ်ခုကကြတော့ဒီလာရောက်တဲ့ customer မှာတကူတကယ်ကိုဟို private နေခြင်းနဲ့ customer အတွက်ကိုလည်းဒီဆိုင်မှာကကျွန်တော်တို့ဒါဟို treat house လေးတွေကျွန်တော်တို့စီစဉ်ထားပေးရဒါလေးကတော့အပေါ်ဒါလေးမှာပေါ့နော်အောက်မှာပန်းပင်လေးတွေအပေါ်လေးမှာဆိုတော့တကယ်ကိုအေးအေးဆေးဆေးလေးနဲ့ငင်းငင်းညံညောင်းလေးရှိတယ်ခင်ဗျဒီဆိုင်လေးရဲ့ကျွန်တော် decoration အကြောင်းကိုလည်းကျွန်တော် garden အကြောင်းကိုပြောပြသွားရဆိုတော့ဒီဆိုင်လေးမှာကဒါဘယ်လိုမျိုးအစားအသောက်ကောင်းတွေရမလဲဆိုတော့ကျွန်တော်ထပ်ပြီးတော့နှိစမ့်ကြည့်မယ်အဲ့တော့ like ခဲ့ပြီးရော Okay finally ဆိုတော့ကျွန်တော်တို့ဒီ Classic Garden ဒီ site နေမှာဆိုလို့ရှိရင်ကျွန်တော်တို့ဒါစားစရာတွေကတော်တော်လေးကိုစွစုံနေရတော့တွေ့ရတယ်ခင်ဗျာကျွန်တော်အထောင်မှုစုံတွေရမယ်နောက်တစ်ခုကကျွန်တော်အကင်စုံတွေရမယ်ပြီးတော့ဒီမှာကကျွန်တော်တို့ဒါ European အစားစာ Chinese အစားစာ Thai အစားစာဆိုပြီးတော့ကျွန်တော်တို့အစားအသောက်မျိုးစုံကိုဒီမှာရတယ်ခင်ဗျာဒါကျွန်တော်ဟိုတောက်တတဲ့ဒါ variety တစ်ခုပေါ့နော်ဒါတွဲဖက်ပြီးတော့ဟိုစားသုံးမယ်အမီးတွေကလည်းဈေးနှုန်းအသင့်တင်တဲ့မျိုးစုံကိုရတယ်ခင်ဗျာဆိုတော့ဟိုဘက်မှာကျွန်တော်တို့ဒါ barbecue မှာဆိုလို့ရှိရင်ပေါ့နော်ဒါဒီအသားကိုကျွန်တော်အောက်ကနေပြီးတော့ဒါရေခဲရိုက်ထားပြီးတော့ကိုယ်ကိုယ်ပိုင်စိတ်ကြိုက်တာရွေးချယ်ပြီးတော့လုံးဝကို fresh ဖြစ်တဲ့အသားတွေကိုရွေးပြီးတော့ကျွန်တော်တို့အစားအသောက်လို့ရတယ်ခင်ဗျ drink နဲ့မှပြောမယ်ဆိုလို့ရှိရင်ဒီမှာက
drinks นี่ก็โตเลียวซ้อซ้องเนี่ยย่าเราตุยยาเลยပြောဘီယာထဲမှာဆိုရင်တော့မကျွန်တော်တို့ဒါဟိုဘီယာ brand မျိုးစုံနေပေါ့เนาะဒါ whisky ထဲမှာဆိုလို့ရှိရင်လည်းကျွန်တော်နိုင်ငံခြားအဖြစ်ဒါပြည်တွင်းပြည်မတ်အာသာလို့မျိုးကျွန်တော် whisky မျိုးစုံကိုလည်းရရတယ်ခင်ဗျာနောက်ပြီးတော့ဒါ main cli လုံးဝကိုအကြိုက်တွေ့စေမယ်ဒီမှာကအရသာထူးခြားတယ်ကျွန်တော် cocktail မျိုးစုံကိုလည်းမှားယူပြီးတော့တောက်လို့ရတယ်နောက်တစ်ခုကကျွန်တော် foodie အတွက်ဆိုလို့ရှိရင်လည်းဒီဆိုင်မှာကဒီလိုမျိုးဒါကျွန်တော်ဘီယာတို့ဒါ whisky ကိုအပြင်ပေါ့เนาะကျွန်တော် coffee တွေရရတယ်ဒါ soft drink တွေအနေနဲ့ကျွန်တော် frappe juice တွေကလည်းလုံးဝကိုမျိုးစုံရတယ်ဆိုတော့ foodie အတွက်ကလည်းဒီဆိုင်လေးကတကယ်ကိုအဆင်ပြေတယ်အစားအသောက်တွေကလည်းတကယ်ကိုစုံလင်းတဲ့ခါကျတော့ဘာလို့သိလဲခင်ဗျာဆိုတော့ကျွန်တော်ဒီနေ့ဒီဇိုင်းရဲ့ဒါ signature menu ရဖြစ်တဲ့ကျွန်တော်ဟင်းပွဲတွေကိုစပြီးတော့မီးဆန်ပြီးမှားကြည့်မယ်အဲ့တော့စောင့်ကြည့်ပြီးပေါ့ဒီနေ့မှားတော့ကျွန်တော်မှားထားတဲ့ဒီဇိုင်းရဲ့ signature ဟင်းပွဲတွေကလည်းရောက်လာပြီဆိုတော့ကျွန်တော်စပြီးတော့ကျွန်တော် try ကြည့်မယ်ပေါ့နော်အရင်ဆုံးကျွန်တော်ဒီမှာ time stamp ကျွန်တော်စံပြကြော်လေးကိုကျွန်တော်တို့ဆွဲကြည့်မယ်စံပြကြော်လေးဖိုက်တယ်ဒီစံပြကြော်လေးကဒါ time stamp ဆိုပေမဲ့ပေါ့เนาะကျွန်တော်တို့အရင်လေးကတော့ဟို spine ဖြစ်တဲ့ဘက်ကိုမသွားမနေပေါ့စံပြလေးကလည်းလုံးဝကိုဒါအိပ်ပြီးတော့မှကျွန်တော်တို့ကိုက်လိုက်တဲ့အခါမှာတကယ်ကိုငုံညံ့နေရပါပြီးတော့ကြက်သားရဲ့ဒီအနှစ်လေး soft color လေးတော်တော်လေးကိုစားရတာ green တွေ့တယ်ခင်ဗျာဆိုတော့ကျသားရဲ့အနှစ်နဲ့ဒီရဲ့စံပြားရဲ့နူးညံ့မှုနဲ့ပေါင်းစပ်လိုက်တဲ့အခါကျတော့လေဒီကောင်ကလုံးဝကိုထိမိတဲ့စံပြားကြော်တစ်ပွဲပဲတော်မိုက်တယ်နောက်ထပ်ကျွန်တော်ရဲ့ဒါ favorite ဖြစ်တဲ့ကျွန်တော်ကိုက်အဖြူစီကိုက်လိုင်းကိုထပ်ပြီးတော့ try ကြည့်မယ်ဒီကောင်ကတော့ကျွန်တော် Chinese style လေးပေါ့ကိုက်လိုင်းဖြူစီတွေရတယ်ကျွန်တော်ကိုက်လိုင်းကြောင့်နည်းနည်းလေးကိုခါပတ်တက်လေးဘက်ကိုသွားရပါတော့ဆိုတော့ဖြူစီရဲ့နည်းနည်းလေးချိုးမြမ်းမြအရသာလေးနဲ့အဲ taste နဲ့ကိုနှစ်ခုmiss လိုက်တဲ့အခါမှာတကယ်ကိုကျွန်တော်တို့ဟိုမခါပဲနေပေါ့နော်ဟိုဆွိတ်ဖြစ်ပြီးတော့ taste ကတော်တော်လေးကိုဟိုချောချောမှုမှုလေးထွက်လာတော့ကျွန်တော်တွေ့ရတယ်ခင်ဗျာတော်တော်မိုက်တယ်ကျွန်တော်နောက်ထပ် time style ဟင်းဘွက်တစ်ခုပေါ့နော်ဆိုတော့ဒီဆိုင်မှာကျွန်တော်လာပြီးတော့ drink နဲ့တောက်ပြီးတော့ကျွန်တော်ကြီးမြတ်ဆိုလို့ရှိရင်တော့မှလုံးဝကိုအဆင်ပြေစေနဲ့ဟင်းဘွက်လေးတစ်ခုနဲ့မိတ်ဆက်ပေးခြင်းနဲ့အဲ့ဒါကြတော့ဒီဆိုင်ရဲ့ကျွန်တော်တို့ဒါအယိုးလိုချက်ပေါင်ကြော်တုပ်ဆိုတော့ဖားကြည့်ပါจบจ่อท่าเนี่ยหนีท่าเลยอ่ะนี่จนจะยั่วไปแล้วไอ้ที่ห่าออกมาจนญูดิคว้วจ้างนี่ก็อุ้มท่าไล่ได้อาการมาตลอดเลยโหไม่ได้ครับเนี่ยตัวยังเนี่ยโหสไปซี่มันผิดตัวโหยังเนี่ยตัวอ่ะโหเหมือนเราโหสวีทผิดแต่บักก็ไม่ตั้วกว่าเนาะไอ้จ้าเนี่ยมาชื่อแกเคสโหตัวอ่ะตีท่าล่ะเนเน่ๆนี่จนเช็ดตัดตาเลยผิดตัวได้ดีกองนี้อ่ะนี่จนตะคู่คราวจนหมาลายออกมาเนี่ยหลูอ่ะเลยเนเน่น้องอย่างสอเนี่ยหมอกเตี้ยอ่ะป่ะเนาะโหเนเน่นี่โหခန္ဓာကိုယ်လုံးဝ fresh ဖြစ်စေမယ့်ဟာလေးတစ်ခွက်တော့ဒီဆိုင်ကိုလာတဲ့အခါမှာကျွန်တော်ရဲ့မူဟာလုံးဝကိုကျွန်တော်ရံကုန်အပြင်ဘက်ကိုရောက်နေရလို့လုံးဝခံစားမိရေဘာကြောင့်လဲဆိုတော့ဒီရဲ့ဒီငှက်တန်လေးတွေနဲ့ဒီအပင်တွေချားရနေပြီးတော့တွန်းဝေးလာတဲ့လေလေညင်းနေပြီနေပေါ့နော်ကျွန်တော်ဒီမှာစားတောက်နေတဲ့အခါမှာလုံးဝကိုအောက်ဒုံးမှုကိုလုံးဝ 100% ကိုရရနေရဆိုတော့တော်တော်မိုက်တယ်โอเคကျွန်တော်ဒီဆိုင်ရဲ့လုံးဝကျွန်တော်ဝက်3တလာပေါင်းကိုထပ်ပြီးတော့ try မယ်ဟောပေါင်းထားတဲ့ပုံစံတွေကလုံးဝနုရနေရမယ်classic garden ရဲ့ဒီဝတ်သုံးတတာပေါင်းသွားတော့တကယ်ကို appreciate ဖြစ်တယ်ခင်ဗျာကိုစားလိုက်တဲ့အခါမှာလေတစ်စက်ထဲမှာလေသူပေါင်းနှောင်းတဲ့အနေအထားကတကယ်ကိုနူးဤသွားပြီးတော့ပြီးတဲ့ချိန်မှာဒီရဲ့ QC နဲ့နောက်တစ်ခုကကျတော့ကျွန်တော်တို့ထိုင်ဝမ်မုံညင်းလေးရဲ့ပေါင်းဖတ်မှုနဲ့နောက်တစ်ခုတစ်ချက်တော့ main လေးအုပ်ထားလိုက်တဲ့အခါမှာပေါ့နော်ထွက်လာတဲ့အနံ့လေးနဲ့စားလိုက်တဲ့ taste နဲ့ကတကယ်ကို match ဖြစ်ပြီးတော့လေတော်တော်လေးကိုစိတ်ကျင်တဲ့မှုတော်တော်ပေးစွမ်းတယ်ခင်ဗျာဆိုတော့လာကြတဲ့ဒီ customer တွေမှာလည်းပေါ့နော်တကယ်လို့ဒီဝတ်သားချိုက်တတ်တဲ့လူရှိလို့ရှိရင်တော့ကျွန်တော်တို့ဒါဟို classic garden ရဲ့ဒါဝတ်သုံးသက်တာပေါင်းလေးကိုတော့ဒါမဖြစ်မနေမှားရောက်စားသုံးကြည့်ဖို့ကိုကျွန်တော် recommend ပေးချင်တယ်ခင်ဗျာဒီ mid lemonade malt tea လေးရတယ်တော်လေးကိုမိုက်တယ်ခင်ဗျာတောက်လိုက်တဲ့အခါမှာပေါ့နော်ဒီကောင်ကရေခဲရဲ့ဒါ spooty လောက်ထားတဲ့အနိထားလေးရယ်ပြီးတော့ဒါပူစီနံရဲ့ရနံလေးရသင်းပြန့်လာပြီးပေါ့နော်ကျွန်တော်ကရောက်နေတဲ့ environment နဲ့ဒီအစားအသောက်တွေနဲ့ဒီတစ်ခွက်နဲ့ရတယ်လုံးဝကိုလိုက်ဖက်ညီရဲလို့ကျွန်တော်လုံးဝကိုအထင်မိရယ်ခင်ဗျာတော်တော် fresh ဖြစ်သွားတာရောနောက်တစ်ကျွန်တော်မှားထားတဲ့ဟင်းပွဲတွေကကျွန်တော်ယူပြန်စားစားတွေကကျွန်တော် spaghetti ကိုကျွန်တော်ထပ်ပြီးတော့ try ကြည့်မယ်ခဲမှာဆိုကျွန်တော်တို့ဒါ squid ပါမယ်ကျွန်တော် prawn ပါမယ်ပြီးတော့ mushroom ပါမယ်ပြီး chili ပါမယ်ကျွန်တော်တော်တော်လေးကိုရေမဲစုံတယ်ခင်ဗျာထားကြည့်တယ်ကျွန်တော်ခုစားနေတဲ့ဒီ seafood spaghetti လေးရတာနာမည်လေးကတော့ aglio olio ပဲဖြစ်တယ်ခင်ဗျာ
ဆိုတော့ဒီကောင်တခြားပေါ့နော်စပဂက်တီနဲ့မတူဘဲနဲ့ပေါ့ဒီကောင်လေးကဟိုထိုင်းစတိုင်ဘက်ကိုသွားတဲ့ပုံစံလေးရှိပြီးတော့သူကနည်းနည်းလေးဟိုစပိုင်ဖြစ်တဲ့ဘက်ကိုသွားတယ်ပေါ့နော်ဆိုတော့စားတာကျွန်တော်ဆီးဖူးကလည်းလောကအမဲဆုံလေးထည့်ထားပြည့်ရဆိုတော့တော်တော်လေးကိုအဆင်ပြေရဆိုတော့မှားထားတဲ့စကရင်ချာဟင်းပွဲလေကျွန်တော်အမဲဆုံစားပြီးပြီဆိုတော့ကျွန်တော်နောက်ထပ်ကျွန်တော်မှားထားတဲ့တုံရဲဟင်းညိုလေးကျွန်တော်ထပ်ပြီးတော့ထွန်းကြည့်မယ်မွေးနေရပဲအုံလို့နန်းလေးကိုဒီကောင်လေးကအရင်အဲ့လိုမျိုးဟိုစိတ်နဲ့ပဲလည်းမသွားဘူးဟိုတကယ်ဟိုစပိုင်စီဖြစ်မဲ့အထဲကိုလည်းမပါဘူးနောက်တစ်ခုကကျတော့အလေးငါအပေါ်ကကျတော့လေတော်တော်လေးကိုပြောပြောလဲ miss ဖြစ်တယ်ပြောနော်ပုံရိုက်ကြိုက်တတ်တဲ့လူတက်ကလည်းတကယ်ဟိုဒီဆိုင်မဲ့ဒါ second chance ဟင်းပွဲလို့လည်းပြောလို့ရတယ်လုံးဝကိုမှားယူပြီးတော့စတော့ကြည့်ဖို့ကျွန်တော် recommend ထပ်ပြီးတော့ပေးခြင်းတယ်ပေါ့ဆိုတော့ second chance ဟင်းပွဲတော်တော်များများလည်းကျွန်တော်စားပြီးနေပြီဆိုတော့ကျွန်တော်နောက်ဆုံးဒီမှာကြံလင်းဟာလည်းကျွန်တော်ထပ်ပြီးတော့ထွန်းကြည့်မယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့မြန်မာလူမျိုးတွေမှာဒါဘောကကဟင်းသမင်းဝိုင်းမဲ့ဖြစ်ဖြစ်ကျွန်တော်တို့ဒါတကခုအစားတော့ဝိုင်းမဲ့ဖြစ်ဖြစ်မပါမဖြစ်တဲ့ကျွန်တော်တို့လက်ဖက်ပေါ့နော်ဒါပေမဲ့ဒီဆိုင်ကတော့ရိုးလက်ဖက်တော့မဟုတ်ဘူးကျွန်တော်စိတ်လက်ဖက်ထောင်းနေပေါ့ဆိုတော့မြည်ကြည့်လိုက်အောင်မယ်ဒါကွေးလို့နေနေရလဲဟို classic garden ကိုလာရောက်တဲ့အခါမှာပေါ့နော်ကျွန်တော် AC ပေါ့ပေါ့ပေါ့ okay ဟင်းပွဲအကြီးတွေမစားဘူးဆိုတော့ဒီမှာကပေါ့ပေါ့ပေါ့ဟင်းပွဲအသေးလေးရှိတယ်ဆိုတော့ပြောတာလက်ဖက်တော့လေးဆိုလို့ရှင်လေဒါတကယ်ကိုဟိုစိတ်သားလဲပါတယ်ဆိုတော့ဒါလုံးဝကိုမြည်လို့လဲတော်အဆင်ပြေတယ်ခင်ဗျကျွန်တော်နေရာတော့စားတော့တဲ့အခါမှာတော်တော်လေးကိုတဘောကျတယ်ခင်ဗျဒီ classic garden ကိုလေဘာကြောင့်လဲဆိုတော့ तू ကဒီတောက်စရာတွေအပြင်ဒါစားစရာတွေအဓိက main focus ထားပြီးတော့တချို့မလို့အရသာ quality ဘိုင်းမှာတော့တော်တော်ကောင်းတယ်လို့ကျွန်တော်သုံးသပ်တယ်ကျွန်တော် recommend ပေးတယ်ဆိုတော့ live စားတော့မှုလဲကျွန်တော် invite လုပ်ချင်ပါတယ်ပရိသတ်တွေကိုဆိုတော့ကျွန်တော်တို့ဒါစားတော့လဲစားပြီးသွားပြီဆိုတော့ကျွန်တော်အထက်မှာကျွန်တော်နောက်ထပ် quarterly တစ်ခွက်လောက်သွားပြီးတော့ကျွန်တော်ညင်ညင်သေးရဲ့ဆိုတော့ထပ်ပြီးတော့သွားကြည့်လိုက်မယ်အဲ့တော့ like ခဲ့ပြီးရောအာဆိုတော့ corner လေးမှာဒါမှားထားတဲ့ quality ကလည်းလုံးဝအစင်းနေရှိနေပြီကျွန်တော်မှားထားတာကတော့ကျွန်တော်တို့က whiskey base နဲ့ပေါ့နော်ဒါနာမည်ကကျတော့ Burberry လို့ခေါ်ရဲပေါ့ဆိုတော့ဘယ်လိုမျိုး shape ရှိမလဲဆိုတာကျွန်တော်ထပ်ပြီးထွန်းကြည့်မယ်ကော whiskey base ဆိုတော့လေအနံလေးရောနည်းနည်းလေးတော့ဟိုတင်းပြပြလေးနဲ့ဟိုထောင်းထွက်လာပေါ့နော်ဆိုတော့အရာ taste ကဘယ်လိုဖြစ်မလဲဆိုတာမသိဘူးဆိုတော့ထွန်းကြည့်မယ်whiskey beef ဖြစ်တဲ့ကြောင့်မလို့တော့နည်းနည်းလေးရောဟို strong ဖြစ်တယ်ပေါ့เนาะဒီရဲ့ taste ကတော့နည်းနည်းခါတက်တက်အရသာတွေသွားတယ်ပေါ့ဒါပေမဲ့တခုကောင်းတာကြတော့ဒီ cocktailia ပေါ့เนาะသူ့ရဲ့သူရချက်တွေကကြတော့တစ်ခွက်တောက်ပြီးလို့ရှိရင်သူကအစာကြီးမြန်နေပြောမယ်ဆိုရင်ကျွန်တော်တို့ဆိုင်မှာစားတောက်ပြီးလို့နည်းနည်းလေးပေါ့เนาะအီလေလေဖြစ်နေရဘာညာဆိုလို့ရှိရင်တော့ကျွန်တော်ဒီ cocktailia ကိုရီးစမ်းပြီးတော့ကျွန်တော်တိုက်တွန်းခြင်းနဲ့ဘာကြောင့်လဲဆိုတော့ဒီကောင်တောက်ပြီးရတယ်ကျွန်တော်စားပြီးရင်စားခြင်းဆိုတော့ခံစားမှုတကောင်းပေးရဆိုတော့တော်တော်မိုက်ဆိုတော့ဒီဆိုင်လေးကနေရာအချက်ချာကလေဒါကျယ်ဝန်းပြီးတော့ကျွန်တော်တို့ဒါတဘာဝတရားကိုလုံးဝ 100% ခံစားလို့ရမယ်ပြီးတော့အထက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါစိမ့်လန့်နဲ့ဥယင်လေးလည်းရှိမယ်ကျွန်တော်တို့ပန်းပေါင်းစုံကလည်းကျွန်တော်အယောင်သွေးစုံစွာနဲ့လှပနေပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ဒါမြို့ပြကြီးမှာနေပြီးတော့ပေါ့နော်အပူရှောင်ကျင်တဲ့လူတွေအတွက်ကလည်းဒီနေရာလေးကတကယ်ကိုအဆင်ပြေစေတယ်အစားအသောက်ပိုင်းကိုပြောမလားကျွန်တော်တို့အသောက်ပိုင်းကိုပြောမလားဒီမှာကရမယ်စုံနဲ့ဒီအစားအသောက်တွေဒါ drinks အမျိုးမျိုးတွေရှိရတဲ့ကြောင့်မလို့တကယ်ကိုဖူရီအတွက်ကလည်းလူမောက်ကိုအဆင်ပြေစေရဗျာတတော်အေးအေးဆေးဆေးလေးလေးနဲ့တကယ်ကို relax လုပ်ပြီးတော့ငြိမ့်ငြိမ့်ညောင်းညောင်းနေလို့ရမယ်ဒီ classic garden လေးကိုဒါအမြန်ဆုံး live level စသုံးမှုကိုကျွန်တော်လုံးဝဖိတ်ခေါ်လိုက်ပါတယ်ခင်ဗျဒီနေ့ရဲ့အဆီဆေးလေးကိုကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်